ဘာကျွန်တော်ဘီသူတဲကဘီသူတယောက်ကမက်ငလာရေးထားတယ်เนาะအဲ့ဒါကဘာလဲဆိုတော့ဆရာရေးတဲ့ NUG ကရတူဘက်ကပြောင်းလာတဲ့သူတွေကိုတော့လက်ကမ်းကျူနိုင်ပြီးတော့ကိုယ့်ဘက်ကနေမတရားမှုကိုเนาะရဲဝံတိုက်တဲ့သူတွေကိုကြတော့မကြိုးစူရဲတာအဲ့ဒါကြီးကတော့မားနေတယ်ဗျာဟုတ်လားเนาะအဲ့ဒါတော့မားတယ်အဲ့ဒါတော့မားတယ်အဲ့ဒါကိုတော့ပြင်ရမှာပေါ့ဗျာเนาะကျွန်တော်တို့လည်းအသေးခွဲရင်ခွဲပြကျွန်တော်တို့လည်းတင်ပြလာတာကအားလဲပေါက်ပြီနော်အားလုံးပဲမင်္ဂလာပါခင်ဗျာညီနောင်လေး channel ကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ channel ဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးစီးရဲတိုက်ပွဲသတင်းတွေကိုတင်ဆက်ပေးတော့မယ့် channel ပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe လေးပြုလုပ်ပေးပြီးစောင့်မျှော်ကပ်ပေးကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာပြင်ကြပါပြင်ကြပါလုပ်ကြပါနှစ်နှစ်ကျော်သုံးနှစ်နီးပါးဖြစ်လာပြီဆိုတော့ကကြတော့ရှင်းတယ်ကျွန်တော်ရှင်းရ live တင်ပါလေကျွန်တော်တောက်လျှောက်တင်ပြလာတယ်ပြည်သူကအများဆုံးသီးခတ်တိုင်းပြီးတော့စောင့်ကြည့်ရင်၃နှစ်ပဲအဲ့ဒါမှမူလဲမပြေဘူးလူလဲမပြေဘူးဆိုလို့ရှိရင်ပြည်သူကသမိုင်းသက်တွေလှိုင်းသက်တွေစာမျက်နှာသက်တွေဖွင့်သွားလိုက်ပြီအခုတော့မှပေါ်လာနေပြီပဲနော်လုံနေကြိုင်နေကြပြီပဲအဲ့ဒါရှင်းတယ်ပြည်သူကသမိုင်းစာမျက်နှာသက်ကိုရေးမှာလူဦးတော်လိုင်းကိုရေးတာဒီပြည်သူအဲ့ဒီရေးတာမဟုတ်ဘူးနော်ခေါင်းဆောင်ကြီးတွေရေးတာမဟုတ်ဘူးပြည်သူကရေးတာနော်ဒါကိုလည်းကျွန်တော်အနေနဲ့တင်ပြကြတယ်နော်အဲ့တော့ကျွန်တော်တို့ပြည်သူတွေအဓိကကစိတ်သက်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 ခိုင်မာဖို့လိုတယ်ကျွန်တော်တို့ပြည်သူတွေကျွန်တော်တို့တွေဒီခွဲမိတွေဖြစ်တယ်ရှားမိတွေဖြစ်တယ်နော်ဒါကိုကျွန်တော်အနေနဲ့တင်ပြကြတယ်လူကိုပြင်ဖို့အချိန်မရှိတော့ဘူးလေ။အေးအဲ့ဒါလည်းကျွန်တော်ကြားတယ်ဗျာတလား။ဘလို့ဖြစ်တယ်လဲဆိုတော့ပြင်လို့မရဘူးဆိုတော့မူဝါဒကိုထားတယ်ဆိုတော့ဟာလည်းကျွန်တော်ကြားတယ်။ကြားတယ်ဆိုတော့အဲ့တော့ဗျာကျွန်တော်တို့မြန်မာပြည်သူတွေရဲ့ကံတရားပေါ့။နော်။ကိုကကိုကိုကမကံကပါလာတော့ကို့ဘာကူပဲကိုးပြီးတော့ရှေ့ကိုဆက်တွောရမှာပေါ့ဗျာ။နော်။တချို့ကလည်းပေကက်ကက်နဲ့လုတ်ပြီးတော့နော်ကက်လံပဲတိုက်နေတော့လေမတက်နိုင်ဘူးဗျာ။သူတို့ထားခဲ့ရမှာပေါ့ကိုယ့်ဘက်ကိုကိုရှေ့ကိုပဲဆက်ပြီးတော့တက်ကြရမှာပေါ့ဗျာ။เนาะဒီလိုပဲရှိတာပေါ့။အဲ့တော့တိတ်အရေးကြီးပါတယ်မြေပြင်မှာရှိတဲ့ရဲဘော်တွေလက်နက်ရိတ်ခါဆေးဝါးဓာတ်တွေကိုကျွန်တော်တို့စင်စက်မပြတ်အများရန်ထောက်ဖို့လုပ်ပေးနိုင်ဖို့မပြတ်သွားဖို့တိတ်အရေးကြီးပါတယ်။เนาะဒါကိုကျွန်တော်တင်ပြခြင်းလေ။အရေးအရေးကြီးတယ်။အရေးအရေးကြီးတယ်။เนาะဒါကြောင့်မလို့ဒါကိုစာမျက်နှာသစ်ဖွင့်ပြီးတော့မြေပြင်မှာရှိတဲ့ဒီရဲဘော်တွေကိုကျွန်တော်တို့တွေဒီဘာလို့ထောက်ပို့ရီထိထိရောက်မမကန်နဲ့ရအောင်လုပ်မလဲဆိုတော့တစ်ချက်နံပါတ်1ချက်ကကျွန်တော်တို့ရေပြင်မှာရှိတဲ့ခေါင်းဆောင်တွေတရားဝင်တို့ဥစားမှုတွေကိုမြန်မာပြည်သူအရောက်ချင်းစီတိုင်းကဒီနေရာမှာကျွန်တော်တို့တိုင်းရင်းသားခေါင်းဆောင်ကြီးတွေအပါအဝင်ကျွန်တော်အတိမတ်ပြုပြီးတော့လက်တွဲခေါ်ပြီးတော့ရဲဝင်းနဲ့စာမျက်နှာတက်ကိုဖွင့်ရမယ်ခြင်းကိုလည်းကျွန်တော်တို့ရောက်လာပြီလို့ကျွန်တော်မြင်တယ်ဗျနော်မြင်တယ်ဗျအခု3နှစ်နီးပါးရှိလာပြီတော်လည်ရေးဆိုတာကကျွန်တော်ကမြ мян တိုက်နိုင်လေကောင်းလေပဲเนาะမြ мян တိုက်နိုင်လေကောင်းလေပဲတော်လည်ကြာလာလို့ရှိရင်အချိန်နဲ့တော်လည်ရင်းเนี่ยပြောင်းပြန်အချိုးကြတယ်ဗျเนาะပြောင်းပြန်ချိုးကြတယ်ဗျအဲ့တော့ကျွန်တော်တို့ကမြေပြင်ပေါ်မှာလက်တွေ့အောက်ပွဲရဖို့ကမြေပြင်ပေါ်ကခေါင်းဆောင်တွေကိုကျွန်တော်တို့ကခေါင်းဆောင်ဖြစ်လက်တွေ့အတိမတ်ပြုပြီးတော့ကျွန်တော်အဲ့ခေါင်းဆောင်တွေကိုဆက်ပြီးတော့ဒီကပို့ပြီးတော့ရှင်သန်ကြီးထွားခွားတွေမွေးလို့ရအောင်ကျွန်တော်တို့ကလုပ်ပေးရမယ်เนาะတခါကျွန်တော်တို့မြေပြင်မှာရှိတဲ့ခေါင်းဆောင်တွေကမြေပြင်မှာရှိတဲ့ခေါင်းဆောင်တွေကလက်တွေ့ရဲဘော်တွေနဲ့တိုက်ပွဲဝင်နေတာဖြစ်တဲ့အတွက်သူတို့ရဲ့ဥဆောင်မှုနဲ့ဆုံးဖြတ်မှုသူတို့ရဲ့လှုပ်ဆောင်မှုကိုကျွန်တော်တို့မြန်မာပြည်သူအားလုံးကနောက်ကနေလိုက်ကြရမှာဖြစ်တယ်။เนาะဒါကိုကျွန်တော်အနေနဲ့တင်ပြကြတယ်ဒီမှာကျွန်တော်ပြည်သူတရားပေါ့နော်ဘာပြောတယ်လဲဆိုတော့နိုင်ငံခြားလာမြေပိုင်ဆိုင်မှုပေးမဲ့ငွေရှာတာကိုပြန်စစ်ဆေးခိုက်ပါတဲ့နော်အဲ့ကွန်မန့်လေးကျွန်တော်တွေ့ရယ်ဆိုတော့အဲ့ဒါတော့ဟုတ်တယ်
စီအရေးတဲ့ဒူဒေါ်လာကြီးအစမှာအမေ business ရှိတော့လာကုသဘောနဲ့ကုအတွက်နဲ့နိုင်ငံသိပ္ပာအောင်ဆိုဒီလူငယ်တွေကြောက်ဆိုတာအနုကြီးကမိနေဟာတဲ့နော်ခုနကစကားလေးပေါ့ဗျာနော်နိုင်ငံသားကူမြေပိုင်ဆိုင်ခွင့်ပေးမယ်ဆိုတဲ့ဟာကနှစ်ပိုင်းခွဲပြီးစဉ်းစားသင့်တယ်ဟုတ်လားနော်ဒီလိုဗျာနှစ်ပိုင်းဆိုတာကမြန်မာနိုင်ငံသားဟောင်းနိုင်ငံသားဆိုလို့ရှိရင်တစ်မျိုးစဉ်းစားပေါ့နိုင်ငံသားဆစ်ဆစ်ဆိုတဲ့မျိုးစဉ်းစားပေါ့အဲ့မြေပိုင်ဆိုင်ခွင့်ဆိုတဲ့အရာကတော့နိုင်ငံသားတွေကိုကျွန်တော်သိတဲ့လောက်ကလည်းထိုင်းမှာလည်းပြီးမလို့နိုင်ငံတော်များများမှာပြီးမလို့ဘူးเนาะပြီးမလို့ဘူးအဲ့ဒါကတော့စဉ်းစားပေါ့ဥပမာဆိုလို့ရှိရင်မြန်မာနိုင်ငံသားဟောင်းနိုင်ငံသားခံထားတဲ့သူတွေဆိုရင်တစ်မျိုးစဉ်းစားပြီးမယ်ပေါ့ဒီလိုတော့လုပ်ဖို့လိုတယ်ဗျเนาะအဲ့ဒီခုနကเนาะတယောက်ကျွန်တော်မိတ်ဆွေကွန်မန့်လာရေးထားကျွန်တော်သဘောတူတယ်ထောက်ခံတယ်အဲ့ဒါကအန်ရည်ကြီးရဲ့ဗျเนาะခင်ဗျာဒီရောက်နိုင်ငံခင်ဗျားတို့လူကြည့်တော့လောက်ကလာပေးပြီးတော့ဒရိုက်ပြီးလုံးပတ်စံနဲ့ဝယ်သွားပြီးခင်ဗျားတို့ဆိုကြရင်လွတ်လိုက်ရတယ်လို့ပြောပြီးတော့เนาะနေစရာတိုက်ပြီးမရှိတော့ဖြစ်သွားမယ်เนาะအဲ့လောက်ကြီးမလွယ်ဘူးเนาะဥပမာဆိုထိုင်းမှာဘန်ကောက်မှာဆိုလို့ရှိရင်ကွန်ဒိုဝယ်လို့ရတယ်ရေခွက်ဝယ်လို့မရဟုတ်တယ်မလားထုံနီးတူစာတွေတော့ရှိတာပေါ့တချို့ဟာတွေကတော့ကျွန်တော်တို့အရှိကိုစဉ်းစားကြရမှာပေါ့เนาะအဲ့ဒါကိုတော့ကျွန်တော်ပြောချင်တယ်ဟုတ်ပါတယ်ကျွန်တော်တို့ဒေါ်လာရေးမှာအကုန်လုံးကเนาะအထူးသဖြင့်ဂျန်စီးတွေပေါ့ဗျာကျွန်တော်လူငယ်မျိုးဆက်သစ်တွေကိုကျွန်တော်တို့အားပေးပြီးတော့အသားပေးပြီးပြောရတာအသက်ကြီးလာလို့ရှိရင်လူတွေကတွန့်ဆုတ်တွန့်ဆုတ်ပြီးဖြစ်ကုန်တယ်အသက်ကြီးလာလို့ရှိရင်ကျမကြီးကမကောင်းဘူးအသက်ကြီးလာလို့ရှိရင်နော်ကျွန်တော်လူတိုင်းတော့မပြောလို့ဒါပေမဲ့အသက်ကြီးလာတဲ့လူတော်များများကအတ္တတွေပိုကြီးလာတတ်ကြတယ်နော်အကြောက်တရားတွေပိုကြီးလာတတ်ကြတယ်ဒါကြောင့်မလို့ကျွန်တော်တို့ကလူငယ်မျိုးဆက်သစ်တွေကိုကျွန်တော်တို့ဝေးထုတ်ပြီးတော့အဲ့လိုမျိုးဝေးထုတ်ရမယ်လူငယ်တွေရဲ့အနာဂတ်ကရှိတယ်ဆိုပြီးတော့ပြောလာခဲ့တာကျွန်တော်တို့ကြားလာတာနှစ်ပေါင်း80ရှိပြီအဲ့တော့ယနေ့စုံချက်ပိုင်ခွင့်နေရာကိုရထားတော့ပြည်တော်စုဤဒေါ်လာရေးခေါင်းဆောင်ကြီးများပြန်လဲနိုးထပါပြန်လဲစင်ကြမှာသုံးသက်ပါပြန်ပြီးစဉ်းစားပါအေးငါတို့လည်းဒီကြိုးကြော်သားနဲ့ကြီးပြင်းလာတာပဲနော်ဆိုတော့ယနေ့အချိန်မှာတော့ဒါကိုပြန်သုံးသက်ပါပြန်သုံးသက်ပါနော်အဲ့တော့ကိုကဆုံးဖြတ်ချက်ချပိုင်ခွင့်တာဝန်ဝတ္တရားအနေထားအချိန်ခါကူရောက်တဲ့အချိန်မှာအမိရစုပ်ကင်နိုင်မှုလိုတယ်။ယနေ့အချိန်မှာကျွန်တော်တို့လူငယ်မျိုးဆက်သစ်တွေကိုကျွန်တော်တို့ရဲ့ဒေါ်လာရဲ့လှိုင်းတိုင်းမှာလှိုင်းတိုင်းမှာနေရာပေးဖို့เนาะနေရာပေးဖို့တာဝန်ပေးဖို့သိတ်လိုအပ်ပါတယ်เนาะဒါကိုကျွန်တော်တို့ဒီနေ့ဒီချိန်မှာတော့ဒီဆုံးဖြတ်ချက်တွေချဖို့လိုပြီเนาะချဖို့လိုပြီချဖို့လိုပြီဒါကိုလည်းကျွန်တော်အနေနဲ့တင်ပြကြတယ်ကဘာနွေဦးညီလာခံကျွန်တော်လည်းတွေ့လိုက်ပါတယ်เนาะတွေ့လိုက်ပါတယ်ဆိုတော့အိမ်မှာလည်း policy recommendation တွေပါတယ်တော့ပြောတာယူတော့ကျွန်တော်တို့ကြားလိုက်ပါတယ်เนาะကြားလိုက်ပါတယ်အခုလို့လာပြီးတော့ remind လုပ်တာလည်းကျေးဇူးတင်တယ်ပြီးတွင်းမှာလည်းစကိုင်း forum ပေါ့ဗျာเนาะကျွန်တော်ကြားလိုက်ပါတယ်နိုင်မှာလလောက်လလားဆိုပြီးတော့ထွက်လာတဲ့ပြောရေးဆိုခွင့်ရှိသူဆိုတာလည်းကျွန်တော်တွေ့လိုက်ပါတယ်ဆိုတော့မြေပြင်မှာလည်းဒီလိုစကိုင်းဖိုရမ်လိုဟာမျိုးတွေဒီကပို့ပြီးတော့လောက်လာလိမ့်မယ်လို့တော့မျော်လင့်နေဗျနော်ဖြစ်လဲဖြစ်စီကျင်တယ်နော်မျော်လဲမျော်လင့်နေဗျမျော်လဲမျော်လင့်နေဒီမြေပြင်မှာရှိတဲ့အရွေတွေကိုကျွန်တော်တို့ကဝမ်းပြီးတော့အားပေးရမယ်စကိုင်းဖိုရမ်လိုဟာမျိုးမကွေးဖိုရမ်လိုဟာမျိုးနော်ဘကိုးဖိုရမ်လိုဟာမျိုးတွေပေါ်လာပြီးတော့အဲ့လိုမျိုးနည်းနည်းလေးပေါ်လာတာနဲ့ကောက်စားခြင်းမခံရဘူးကလားသိရေးကြီးတယ်ကျွန်တော်တို့အမှုပညာလောကမှာဖြစ်ဖြစ်နိုင်ငံရေးလောကမှာဖြစ်ဖြစ်တော့နည်းနည်းလေးနံပါတ်လေးရလာပြီအဲ့ဒီအဖွဲ့အစည်းကနည်းနည်းလေးစွာလာပြီဆိုရင်ကောက်စားခြင်းတင်သွင်းခြင်းကတော့ခံရလေရှိတယ်နော်ဒါကိုတော့ကျွန်တော်အဘိုးရိုးနဲ့တင်ပြခြင်းနဲ့ကိုရီးယားရက်တီချက်သည်ဘာအတွက်လဲနော်ပြပြသသနဲ့ရက်တီရဲရမယ်ပြောရဲရမယ်လှုပ်ရဲရမယ်တော်ဝင်ယူရမယ်တော်ဝင်ခံရရမယ်နော်ဆိုတော့ဒါကိုကျွန်တော်အနေနဲ့တင်ပြခြင်းလေအဲ့တော့စစ်ခွေးညီကုံ2023အဲ့တော့ဒီစစ်ခွေးတွေကိုကျွန်တော်တို့ဘယ်လိုညီကုံချုပ်အောင်လုပ်ကြမလဲနော်ကျွန်တော်တို့အကုန်လုံးဝိုင်းပြီးတော့စဉ်းစားကြရမှာပေါ့အခုကကျွန်တော်တို့ဒီ2023မှာအထူးသဖြင့်ဗျာနော်ကျွန်တော်တို့အန်ယူဂျီပေါ်လဲဝေဘာနာတွေကတော်တော်ကြီးကိုဖြစ်တယ်ဆိုတာကအကြောင်းချင်းရတိုက်ဆိုင်မှုတွေကတော်တော်ဖြစ်တယ်ဘာတွေဖြစ်တယ်လဲဆိုတော့ကျွန်တော်တို့နံပါတ်1အချက်ကတခြားအများကြီးမပြောသေးဘူးဗျာနော်လွတ်တော်ကိုယ်စားလှယ်တွေနိုင်ငံသားကူထွက်ပြေးတာလောက်ကိုကျွန်တော်မပြောသေးဘူးဗျာနော်အဲ့ဒီအထိကိုကျွန်တော်ကြည့်နေသေးတယ်နော်တော့
ဝင်ကြီးနေရာကိုယူထားပြီးအစိုးရအဖွဲ့တွေလှုပ်ထားတဲ့ပုံစံတွေကနိုင်ငံတကာကိုထွက်ပြေးသွားတာကတော့ပေါက်လွန်အားကြီးတယ်ရုပ်ဆိုးလွန်အားကြီးတယ်အဲ့ဒီမှာကျွန်တော်အယုံကြည်ကင်းမဲ့သွားတာပဲအဲ့ဒါအမှန်တရားပဲဒါအမှန်တရားပဲနော်ခေါင်းဆောင်ဆိုတာမြေပြင်ပေါ်မှာရဲပေါ်နဲ့တူတူနေရမှာလေတူတူတိုက်ပွဲဝင်ရမှာလေနောက်ဆုံးပြာကျွန်တော်ပြောပြမယ်သခင်အောင်စန်းတို့လိုမျိုးရဲဘော်ရဲဘက်စိတ်နဲ့စစ်ပြေပြေမှာမနေနိုင်ရင်တော့မှအ ਨੇ ဆုံးတော့ဗျာကြီးွယ်မြက်ွယ်လိုင်စာလောက်မဲဆောက်လောက်နေရဆိုရင်တော့တော်သေးရဲ့ဗျာ။တော့ကျွန်တော်ပြောချင်တာကလေဟုတ်လား။နောက်ဆုံးဗျာချင်းတောင်မှာနေဗျာစကိုင်းမှာနေဗျာဒါလောက်တော့နေသင့်တယ်ပေါ့။နော်။ဒါပေမဲ့အဲ့ဒါအကြီးမဟုတ်တော့ဘဲနဲ့အဲ့လိုမျိုးဖြစ်တဲ့အချိန်မှာတော့ကျွန်တော်တို့ဒါကတော့ပြက်ပြက်သားသားစန့်ကျင်တယ်ဗျာ။ဒါမျိုးလို့လို့မရ။အဲ့တော့ကိုကတာဝန်မယူနိုင်ရင်နောက်ဘူးကိုလွှဲပေးရမယ်။နော်ဒီတာဝန်ဆုံးဖြတ်ချက်ချပိုင်ခွင့်တာဝန်ဆိုတဲ့ဟာကြီးကိုတော့ကင်ထားပြီးတော့ကိုကတော့တတရားတိုင်းပြည်မှာသွားပြီးတော့ခေလုံခွင့်ယူတယ်ဆိုလို့ရှိရင်တော့ခင်ဗျခေလုံခွင့်ဆိုတာလူခွေရေးပြမတားဘူးယူကြိုက်တော့လို့ကြိုက်တဲ့လူယူမပြောလို့တော့တော့ဝင်ကြီးလုပ်တဲ့သူတွေကတော့အစိုးရအဖွဲ့လုပ်တဲ့လူတွေကတော့မလုပ်ရဘူးလीမလုပ်ရဘူးအဲ့မှာစမားတာအဲ့ဒီဆုံးဖြတ်ချက်ကိုဘယ်သူကချပြီးတော့ဘယ်သူကပတ်စ်ပေးတာလဲကျွန်တော်ကြားတယ်နော်ကျွန်တော်ကြားတယ်တကယ်ဆုံးဖြတ်ချက်ချပိုင်ခွင့်ရှိတာကဖဒိုလည်းမဟုတ်ဘူးဒူဝါကြီးလည်းမဟုတ်ဘူးနော်ကျွန်တော်ကြားထားတယ်အဲ့မှာစမှားတာကျွန်တော်တို့ကမြင်ချင်တာကတကယ်ကိုကြက်ကုတ်ကြခဲနဲ့ဟာငါလေးရဲဘော်နဲ့တူတူတိုက်မယ်ဟာဟာသခင်အောင်စန်းအသက်တွေပေါ်လာပြီဟာဆိုတဲ့ပုံစံမျိုးပေါ့တကယ်တကယ်ကျတော့ကျွန်တော်ပြန်ကြည့်လိုက်တဲ့အခါကျတော့သခင်အောင်စန်းအလက်သက်တွေအကုန်လုံးကမြေပြင်မှာတိုက်ပွဲဝင်နေတယ်လीမြေပြင်မှာတိုက်ပွဲဝင်နေတယ်လीအဲ့တိုက်ပွဲဝင်နေတဲ့လူတွေအတွက် lifeline လို့ခေါ်တဲ့အသက်ဆက်ရမယ်ဟာတွေကျတော့ကြိုက်ထားတာကခုနကတတရနိုင်ငံကိုထွက်ပြေးသွားတဲ့ပုပ်ကူကြီးတွေကကြိုက်ထားတဲ့အခါကျတော့အဲ့မှာလွဲတာပဲတော်လည်းရကျွန်တော်ပြောချင်တာအဲ့ဒါအဲ့တော့ခင်ဗျာတာဝန်မယူရဘူးလားမယူပါနဲ့ခင်ဗျားတို့တဲ့အရေးကြီးရှိတဲ့လူငယ်မျိုးစားတွေအများကြီးရှိတယ်ဂျန်စီးတွေရှိတယ်ရဲရဲကြီးယုံလိုက်စမ်းပါတာဝန်နေပေးလိုက်စမ်းပါဘဟုံးပြောင်းတာဝန်နေခင်ဗျားတို့လည်းမနိုင်မနေထားတာအဲ့တာဝန်ရမယ်ခင်ဗျားတို့ပြီးသွားပြီးတော့ပြသွားမယ်နော်ဆိုတော့ကျွန်တော်ပြောချင်တာအဲ့ဒါအဲ့တော့အခုလောလောဆယ်ကလွဲသွားတာကအဲ့ဒါပဲ lifeline အတွက်ကြတော့ကျွန်တော်တို့ကဘဏ္ဍာငွေကြေးလိုတယ်လက်နဲ့လိုတယ်ချိတ်ဆက်တွေလိုတယ်လေမြေပြင်မှာအသက်ပေးပြီးတရတဲ့လူကြတော့တကယ်ကိုသခင်အောင်စန်းအစ်စ်တွေဖြစ်တော်လဲပဲခုနက lifeline နေလိုနေတယ်အဲ့တော့ဒါကြီးကလွဲသွားပြီဆိုတာကျွန်တော်တို့မြင်တယ်ပြန်ပြီးပြတ်မှတ်ပေးရမယ်ပြန်ပြီးချိတ်ဆက်ပေးရမယ်မြေပြင်မှာရှိတဲ့ခေါင်းဆောင်တွေနဲ့ခုနကသခင်အောင်စန်းလက်သက်တွေနဲ့ဒီဘက်က lifelineLifeline ကဘာလဲခုနကထောက်ပို့တွေစေဝါတွေငွေကြေးတွေအဆက်အသွယ်တွေပြန်ချိတ်ဆက်ပေးရမယ်ဒါကိုကျွန်တော်တို့အမြဲဆုံးလုပ်နိုင်ဖို့လိုတယ်ဒီလိုလုပ်နိုင်မှသာလေကျွန်တော်တို့ဒေါ်လာရေးကြီးကရှေ့ရောက်မယ်အမြဲဆုံးအကောင့်ထဲပို့နိုင်တယ်အဲ့တော့ရှေ့ခုနကစကားကိုကျွန်တော်ဆက်ရလို့ရှိရင်မလိုက်နိုင်တဲ့သူတွေထားခဲ့တော့ထားခဲ့လိုက်လို့ရှိရင်သူတို့ဘာဖြစ်သွားမလဲဆိုတော့တပြင်းနဲ့မိန်မိကြံခဲ့မှာပဲကိုဘကိုကိုရဲ့လူငယ်တွေမြေပြင်ပေါ်ကခေါင်းဆောင်တွေစိတ်သက်ခွန်အစ်ခွန်သက်တမိုင်းစာမျက်နှာသက်တွေကျွန်တော်တို့ဖွင့်ကြမယ်လောက်ကြမယ်ဒီပေါ်မှာလဲကျွန်တော်တို့မြန်မာပြည်သူအရောက်ချင်းစီတိုင်းကရဲရဲဝံ့ဝံ့နဲ့တတိရှိရှိနဲ့ထောက်ခံပေးရဖို့လိုပါတယ်နော်ထောက်ခံရဲပေးဖို့လိုပါတယ်အဲ့တော့ပြည်သူတွေကလည်းဒီလိုမျိုးတတိရှိရှိနဲ့ထောက်ခံရဲပေးဖို့ဆိုရင်ဘုရားကမြေပြင်မှာရှိတဲ့အဖွဲ့အစည်းတွေအချင်းချင်းစုစည်းပြီးတော့ကိုရဲချိတ်ဆက်မှုတွေကလိုပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ PDF ရောင်ဆောင်တဲ့ကြီးအာသီးတွေရှိတယ်ကျွန်တော်ဒီကွန်မန့်လေးတော့ပိတ်ချိုက်တာပဲ။ဆရာကြီးတဲ့မြန်မာပြည်ကပြည်သူတွေကယူကရိန်းပြည်သူတွေထဲတော်တယ်တဲ့နော်။ယူကရိန်းပြည်သူတွေကခေါင်းဆောင်ရှိလို့အားတက်ပြီးလုတာကျွန်တော်တို့ပြည်သူတွေကခေါင်းဆောင်မရှိပဲကိုအားကိုကိုပြီးတော့မအားလာကိုတိုက်တာတိတ်ကောင်းတဲ့ comment ကျေးဇူးတင်တယ်ဒါမျိုးလေးလေ comment လေးလာရေးပေးပါဗျာเนาะကျွန်တော်တို့လည်းခွန်အားရပါတယ်เนาะခွန်အားရအဲ့တော့ကျွန်တော်တင်စားပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့က
ပြည်သူတွေတန်းခါးစေလုံးဝခေါဆောင်တွေဝူးပြဒီလိုပဲကြွားရမှာပဲခွန်ယူရမှာပဲဟာမြန်မာပြည်ရဲ့အနေအထားကိုဂါဇာကောင်တွေလာပြီးပြလိုက်ယူတော်သွားအောင်မယ်ဟာမြန်မာပြည်ကအနေအထားကိုယူကရိန်းကောင်တွေခေါ်လာခဲ့လိုက်လို့ရှိရင်တော့တော့ခါသွားမယ်မြန်မာပြည်အနေအထားကတော်တော်တဲ့အများကြီးဆိုးတယ်ဟာမြန်မာပြည်ရဲ့အနေအထားကိုလစ်ပြားတို့ ရေမန်တို့ကောင်တွေကိုခေါ်ပြီးတော့ပြလိုက်လို့ရှိရင်ယူခါသွားမယ်မြန်မာပြည်အနေအထားကအဲ့လောက်ဆိုးတယ်အဲ့ဒီထက်ဆိုးတယ်တော်တော်ကဘာကမသိကဘာကမသိကျွန်တော်တို့မြန်မာတွေကတက်ဆိတ်ရှိငိုပြတဲ့အထက်မှာမပါဘူးကျွန်တော်တို့မြန်မာတွေကအကြောတင်းနေငိုမဲ့စာရီပလိုက်တယ် ငိုမဲ့စာအန်ကိုချိန်တယ်လက်သီးလက်မောင်းတန်းတယ်ငိုမဲ့စာလာပါယူပါသစ္စာစာနဲ့အော်ငိုပြမယ်အစားကျွန်တော်တို့မြန်မာတွေကငှက်ကြီးတော့ဓာတ်ကိုဆွဲပြီးတော့စစ်ခွေးကိုတက်ခုတ်တယ်ဒါကျွန်တော်တို့မြန်မာတွေကျွန်တော်တို့ကဘာသတင်းကိုကြည့်ကြည့်လိုက်ဟိုမှာသတင်းတွေမှာတွေ့လိုက်မလားအကုန်လုံးငိုယူပြနေတဲ့ဟာတွေတော့တွေ့တယ်မလား အေးနိုင်ငံတကာအဲ့လိုငိုပြမှာတောက်ယူဆိုင်တယ်ဟေးကျွန်တော်တို့မြန်မာလူမျိုးကငိုရမှာကိုတေရမှာတဲ့ရှက်ကြတယ်ဗျအဲ့တော့ကျွန်တော်တို့ကမငိုဘူးအကြောတင်းတယ်အကြောတင်းတော့ကျွန်တော်တို့ရဲ့ခံစားမှုတွေဘလို့ဖြစ်နေလဲဆိုတာသူတို့မသိမြန်မာပြည်မှာဘလောက်ထိအောင်စိုးဝါးသလဲဆိုတာသူတို့မသိဘူးအဲ့တော့မသိတဲ့အခါကျတော့မကူညီဘူးပါဗျာဒါသွားပြီးတော့ဆက်ဆက်ဟေးဘလို့ပဲဖြစ်ဖြစ်တို့မြန်မာတွေ
မဲ့ခံစားသောခေါင်းဆောင်စိတ်မဟုတ်ဘူးထွက်ပြေးသွားတာမြေပြင်မှာနေတဲ့ပုံကိုယ်တွေကျွန်တော်လေးစားတယ်နော်လေးစားတယ်ကျွန်တော်တည်တလောက်တော့ဝင်ကြီးတွေက200လောက်တော့မြေပြင်မှာရှိတယ်ကျွန်တော်လေးစားတယ်တို့ရဲ့လှုပ်ရှားမှုတွေဘလောက်ထိကောင်းလဲမကောင်းလဲဆိုတာတဲ့မြေပြင်ပေါ်မှာရှိတဲ့အတွက်ကိုကျွန်တော်အဲ့ညက်ကိုတော့လေးစားတယ်အဲ့ဒါတော့ကျွန်တော်အမှန်တိုင်းပြောတာ energy ထဲမှာ200လောက်တော့ရှိတယ်လို့ကျွန်တော်သိတယ်လေးစားတယ်လေးစားတယ်နော်ကျွန်တော်တို့လွတ်လပ်စွာသဘောထား꿰ခွင့်ရှိတယ်ဘုံရံကိုတိုက်နေတယ်ဆိုသူကမြေပြင်ပေါ်မှာရှိတဲ့အတွက်ပို့လေးစားတယ်ကျွန်တော်ကတတိယနိုင်ငံမှာတို့မြေပြင်ပေါ်မှာရှိတဲ့သူတွေကအရေးကြီးဆုံးပဲအဲ့ဒါအရေးကြီးဆုံးပဲကျွန်တော်ပြီးသူအရောက်ချင်းစီတိုင်းယနေ့ဒီ live ပြီးလို့ရှိရင်တခုတော့ကြံခဲ့ပါစေတရေ information ကျွန်တော်ပေးခြင်းတဲ့တရေစကားသည်မြေပြင်ကအဆုံးဖြတ်ပေးမှဖြစ်တဲ့အတွက်မြေပြင်အရေးအကြီးဆုံးပဲ